ဟယ်လိုမင်္ဂလာပါကျွန်တော်ကအေရှာပီတီအခါဆုံးမဆောင်ပါစစ်တွေမျိုးတွေကိုရေဒီရေအလုံးလိုက်ဝင်လာနေလေကတော့တည်းအရေးမကြီးတော့ဘူးအဲ့ဒါလောက်ထိအခုရေကိုကြောက်နေရတယ်လက်ရှိအချိန်မျိုးတွေကအိမ်တွေမှာ၅ဘီကျော်လောက်ထိရေတက်နေပြီအားလုံးပြင်ကြပါစေကျေးဇူးတင်ပါတယ်